ကဲသုံးရဗီဒီယိုလေးနဲ့ကျွန်မပြောမယ်ပေါ့နော်ခြေသက်ပုတ်လက်သက်ပိုးတွေကိုစေးတောက်လို့ပျောက်တယ်လို့လာမန့်တဲ့လူတွေက post တိုင်းကြီးမိမှာရှိပါတယ်အဲ့ဒီလူတွေကိုလည်းကျွန်မအပြစ်ပြောတာမဟုတ်ဘူးလူတယောက်ချင်းစီရဲ့ခြေသက်လက်သက်ပိုးဖြစ်တာမှုဖြစ်တာမတူသလိုခန္ဓာကိုယ်က response တွေကလည်းမတူညီတဲ့အတွက်မိမိတောက်တဲ့စေးတိုင်းဒီတစ်ဖက်လူနဲ့တဲ့ကြမှာတဲ့ပါမယ်နောက်တစ်ခုအထူးသတိထားမှာပါကကျမတို့မြန်မာပြည်ကမြန်မာနိုင်ငံတွင်းမှာရှိတဲ့လူသားတွေအကောင်လုံးကစေးတောက်အရန်ရဲတယ်နော်စေးတောက်တော့အရန်ရဲတင်းတဲ့အတွက်အခုဘာဖြစ်နေရလဲဆိုစေးကြောင့်ဖြစ်တဲ့ side effect တွေကကြောက်ကပ်မှာအရန်ထိကြိုက်တယ်အကြောင်းမို့ကြောက်ကပ်ယောဂဝေဒနာရှင်တွေကတခြားယောဂရှင်တွေတဲ့အများကြီးရှိနေတာစေးပြောက်မှတောက်စေးတောက်မှပြောက်မဲ့ယောဂတွေရှိသလိုတောက်တဲ့ဆေးတွေလည်းရှိမှန်းကျွန်မသိပါတယ်ဒါပေမဲ့ဒီလက်သေးချီတဲ့အဖျားကမှုပိုးလေးတွေကိုတီးတန့်တက်တဲ့ဆေးပိုးသက်ဆေးဆိုတာတော့ကျမတို့ကမတွေ့ထားဘူးမသိထားဘူးပေါ့နော်အဲ့ဒီအတွက်တောက်ရတယ်ဆိုရင်ကျမတို့ရဲ့ခန္ဓာကိုယ်ရဲ့အသေးတွေကြောက်ကတ်တွေအရန်အလုံးလုံးရတာဖြစ်တဲ့အတွက်သူ့မှာ side effect ရှိပါတယ်ကျမကဆေးတောက်တာကိုဘာဖြစ်လို့အသေးအတန်ပြောနေတာလဲဆိုတော့ကြောက်ကဝေဒနာရှင်တွေတော်တော်များများကဒီတောက်ဆေးတွေကနေဖြစ်တယ်ဆိုတာကိုကျမတို့စာဖတ်ထားဘူးပါတယ်လေ့လာထားဘူးပါတယ်အကြတော့ဆေးတောက်တာကြီးကိုအရန်မရဲကိုပါနဲ့ကျမတို့ရဲ့ခန္ဓာကိုယ်ရဲ့ကလီစာလေးတွေကအရန်အလုံးလုံးရတယ်ပေါ့နော်သူတို့ကိုကျမတို့ညှာတာရပါမယ်တဘာဝဆေးတွေဆိုရင်တော့တစ်မျိုးပေါ့နော်ဥမာဒီအသီးနှံတွေပြုတ်စားတာမျိုးအသီးရွက်တွေစားတာမျိုးဆိုရင်တော့ဒါရှေ့လူကြီးတွေတည်းကစားခဲ့တာဆိုတော့လေအနေနဲ့ကင်းပါတယ်ဆေးတောက်ရဲတဲ့အတွက်ဘာတွေဖြစ်တာလဲဆိုတော့ဆေးရင်ဘာပြဿနာဖြစ်တယ်လို့ကြောက်ကပ်မှာပြဿနာခဏခဏတက်တယ်နော်ကြောက်ကပ်မှာကြောက်တယ်တာတွေကြောက်ကပ်ယောဂဖြစ်တယ်တွေဆိုတာကျမတို့ရဲ့မစင်မကျင်ဟိုဟာတောက်ကောင်းတယ်ဆိုပြီးတောက်လိုက်ဒီဆေးနဲ့တက်တာမယ်ဆိုပြီးတော့တောက်ကြတဲ့အတွက်လူတယောက်ရဲ့ခန္ဓာကိုယ်ချင်းကတုံ့ပြန်မှုချင်းမတူလို့ဒီကြောက်ကပ်မှာတွားရောက်ထိခိုက်တာဖြစ်ပါတယ်ရှင်အကြတော့မိမိတောက်ဆေးတောက်လို့အစဉ်ပြေတိုင်းလဲတစ်ဖက်လူအစဉ်ပြေမှပြေပါလိမ့်မယ်နောက်တစ်ခုကအကုန်လုံးကိုကျမဒီကနေ request လေးလုပ်ချင်တာကတောက်ဆေးတွေဟိုအရန်အာမကိုပါနဲ့ဆရာဝန်နဲ့တေချာပြသပြီးအတိအကျတောက်ခဲ့တဲ့လူတွေတောင်သူ့ရဲ့ခန္ဓာကိုယ်ကမလက်ခံတဲ့အတွက်ကြောက်ကပ်မှာဒဏ်ဖြစ်သွားတာတွေအများကြီးတွေ့တယ်ကြောက်ကပ်ဆေးနေတဲ့လူတွေကြောက်ကပ်ယောဂဖြစ်နေတဲ့လူတွေကိုတွားရောက်မေးမြန်းကြည့်ပါဘေးမှာရှိရင်လည်းစုံစမ်းကြည့်လို့ရပါတယ်အကြတော့ဆေးတောက်တာအောင်မရဲပါနဲ့နော်ကိုယ့်ရဲ့ကြောက်ကက်လေးတွေကိုညှာတာပါကြောက်ကက်ယောဂဖြစ်သွားပြီဟေ့ဆိုရင်ကုသရခက်တယ်လို့ဆုံးရှုံးမှုတွေလည်းအများကြီးရှိပါတယ်ရှင်ဆေးတောက်မရဲပါနဲ့ကျမတို့ကပိုးကိုဖယ်ရှားတဲ့နည်းနဲ့ကုသတာပါတောက်ဆေးမသုံးပါဘူးရှင်လိန်ဆေးလေးရဲ့ဖယ်ရှားရဲ့နည်းပဲသုံးပါတယ်ရှင်